Hi everyone, why for cool again here from brightmemo.com. ဒီနေ့သင်္ကန်းနာမှာကျွန်တော် custom list view တစ်ခုလုပ်ရအောင်မယ် search တစ်ခုလုပ်ဝင် dictionary တွေပါတိဆောက်တဲ့ခါမှာအရင်အသုံးဝင်တဲ့ dictionary search မျိုးပေါ့ okay အရင်ဆုံး project တစ်ခုတိဆောက်မယ်နာမည်ကို dictionary search how to say dictionary search လို့ဝင်နေပြီးနာမည် dnc dionny any on dictionary search search package နေရဲ့အချိန်မှာ why for cool လို့ထည့်လိုက်မယ်ဒါကတော့ပြန်ပုံမှန်ဒါမဲ့ next နဲ့ next နေရအောင်နောက်ဆုံးမှာကျွန်တော်က activity name မှာ main ပေးခဲ့မယ်လေးအောင် name မှာတော့ main ကိုပြန်ပေးခဲ့မယ် finish တစ်ချက်နှိပ်လိုက်မယ် okay that's right okay ဒီတက္ကသိုလ်မှာကျွန်တော် file ဖတ်တာပဲသုံးအောင်မယ် file ဖတ်တာဒီ file လေးပေါ့ကျွန်တော်အခုရေးထားတဲ့ file လေးဒီ file လေးကိုကျွန်တော်ကဖတ်မယ်ဒါပေမဲ့ဒီ file ကအရင်တက္ကသိုလ်မှာကျွန်တော် excel folder ထဲမှာထည့်တယ်အခု excel folder ထဲမှာမထည့်တော့ဘူးအဲ့ဒီ file ကိုကျွန်တော်ဖုန်းထဲမှာတော့ထည့်ထားမယ်ကျွန်တော်ဒီမှာဖုန်းထဲမှာမထည့်ရသေးဘူး okay တော့ထည့်ထားမယ် desktop ပေါ်ကကျွန်တော် tsd test file okay get tsd test ဆိုတဲ့ file ကို control c နဲ့ copy ကူးလာမယ်ပြီးတော့ဖုန်းနဲ့ sd card နှစ်မျိုးရှိရကျွန်တော် g930 ဖုန်းထဲမှာအခုကျွန်တော်ကဖုန်းထဲမှာတစ်ချက်ထည့်ထားလိုက်မယ်ဒါဆိုပြီးတော့ okay အဲ့ file ကိုကျွန်တော်လမ်းဖတ်မယ်ဖတ်ဖို့အတွက်ကျွန်တော်ဒီမှာလာပြီးတော့အရင်ဆုံးဒီမှာ related layer ကိုမတုံးဘူးနဲ့ linear ကိုသုံးအောင်ဖြစ်တဲ့အတွက် align and layer linear အဲ့လို linear ကို copy ကူးပြီးတော့အပိတ်မှာလည်း linear လို့တော့ပြောင်းလိုက် related မတုံးပြီးဒီ text မှာကျွန်တော် id ထည့်ဖို့လိုတယ် android ရဲ့ id x=app+id text view ဆို dv tsc text ခဏကဒီ text view ကိုဖြတ်မှာ text view ကျ text view အစားကျွန်တော် list view ကိုသုံးသွားမယ်အခုကျွန်တော် file ကိုဖတ်မယ်ဖတ်ပြီးရင် heading file မှာရှိရဲ့ sorry ကော heading file မှာရှိရဲ့စာလုံးတွေကိုတစ်လုံးစီကျွန်တော်ခွဲထုတ်လိုက်မယ် space bar ချပြီးတော့ပေါ့ space bar တစ်ခေါက်ချတိုင်းကျွန်တော်တစ်လုံးအနေနဲ့ယူမယ်ဒါဆို space bar တစ်ခေါက်ချရတယ်ဒါဆိုရင် value တွေက space တစ်လုံးဖြစ်မယ်ဘလို့ပြောပြောကတစ်လုံးဖြစ်မယ်အညာအတော်ကတစ်လုံးဖြစ်မယ်စာလုံးပြောကျွန်တော်ဒီလိုဟိုတစ်လုံးစီချတာချတိုင်းမှာစာလုံးတစ်လုံးစီခွဲထုတ်သွားပြီး array တွေကိုထည့်မယ်ပြီးတော့ array ရဲ့ index တွေဖြစ်လာခဲ့မယ်ဒါကမလို့ဖြတ်ထားလိုက် okay အဲ့တော့အရင်ဆုံးဒီ text file ကိုဖတ်တာကိုအရင်လုပ်မယ်ပြီးမှ list view လောက်လာမယ်ပြီးကြမှာကျွန်တော် search ကိုသွားလုပ်မယ်အဲ့တော့ file ကိုဖတ်ဖို့အတွက်ဒီမှာလာပြီးတော့ကျွန်တော် text view ထဲမှာဖတ်ပြီးရလာတဲ့ file တွေစာသားတွေကိုထည့်မှာအတွက်ဖြစ်တဲ့အတွက်အဆုံးအတိဆောက်ခဲ့ text view ကိုလာပြီးတော့ install object တိဆောက်ပြီးပြီးရင် control shift o နဲ့ import လုပ်ထား text view ကိုပြီးရင် edit dv ကိုမှ reference လုပ်မယ် dv x=2 to a text view တခုဖြစ်ကြောင်းပြောမယ် text view to id နေနဲ့ရှာနိုင်ကြောင်းပြောမယ် r.id.d come on show me something d dv test dv test လို့ပေးခဲ့မှန်းနေပြန်ကျွန်တော်တို့ကနောက်ကအောက်ကမလို့တဲ့ on create auction menu ကိုတစ်ချက်ဖြတ်ထားမယ်။ပြန် tv test တဲ့မှာကျွန်တော် reset လာထည့်မယ် tv test tv.settext ဆိုပြီးတော့အော် reset ထည့်မှာဆိုတော့ကျွန်တော် kk ဆိုမှတ်တပ်ကို reset ထည့်လိုက်မယ်။ဒါပေမဲ့အဲ့ဒီ kk ဆိုမှတ်တပ်ကမတည်ဆောက်ရသေးဘူး။ယင်သင်္ကန်းသာ35လို့ပဲ20ဆောက်ပေးလိုက်။ဒီဆောက်တဲ့အခါမှာကျွန်တော်တို့က return character sequence ဖြစ်နေတယ်ကျွန်တော်ပို့ပြီးလိုရအောင်လို့ string လို့ပေးထားလိုက်မယ်။ပြီးရင်အခုကျွန်တော်တို့ဖတ်မဲ့ file အရင်တကယ်လာမှာကျွန်တော်က import string နဲ့ဖတ်တယ်ဘာကြောင့်လဲဆိုတော့ project မှာတစ်ခါတည်း hack code ဖြစ်ပါတယ် exit ထဲကယူတဲ့အတွက်ကြောင့်ဒီသင်္ကန်းလာမှာကျွန်တော်ကဖုန်းထဲကလွှမ်းယူရမှာအဲကြောင့်မလို့ file import string နဲ့ဖတ်ရမယ်အော် file object တစ်ခုတည်ဆောက်ရမယ် sorry file object f is equal to new to a file တစ်ခုဖြစ်ကြောင်းပြောမယ်အော်အပြင်ဖုန်းထဲကယူယူ sd card ထဲကယူကျွန်တော်က environment variable ဆိုပြီးတော့ sd environment environment environment.get external story library ဆိုပြီးတော့ပထမတစ်ရပါရာမီတာကိုယူမယ်နာမည်ကိုကျွန်တော်က file နာမည်တစ်ချက်ပေးရမယ်ကျွန်တော် file နာမည်ကိုဒီ app ကိုကျွန်တော်ဖြတ်ထားမယ်အယုံများလုံးလို့ဟို library ဖြစ်ခုဟို java မှာတင်မိတာဟုတ်ဒီ click ကထည့်မိတာ folder ဖွင့်မယ် file နာမည်က test.txt အဲ့တော့ဒီမှာလာပြီးတော့ file နာမည်ကိုလာထည့်ပေးရမှာဖြစ်တဲ့အကြောင်း file name ကြောင့်ညွှန်ပေးတာဒီ file path ကိုညွှန်ပေးတာက test.txt ကျွန်တော်တို့ဟိုဒါ file object တိဆောက်တာပေါ့နော်အဲ့ဒီ file object ကိုတိဆောက်ပြီးကျွန်တော်တို့ file ဖတ်မယ်အရင်တင်ခန်းထဲမှာကျွန်တော် byte array output string နဲ့ဖတ်တော့ရတယ်ဒီတင်ခန်းမှာတော့ကျွန်တော် buffer reader နဲ့ဖတ်မယ် read လို့ရလာတဲ့တန်ဖိုးတွေကို string beta နဲ့ထည့်အိမ်မယ်အဲ့မှာ string beta အဲ့အဲ့ဒီအတွက်ကြောင့်ကျွန်တော် string beta တခုတိဆောက်အောင် string buil d beta sb လို့ပဲနာမည်ပေးမယ်သူကျွန်တော်က new string string buil d beta လက်ကဘာဖြစ်တာမလဲဒီဖြတ်လို့ပဲရမှာရှိ Okay good ပြီးရင်ကျွန်တော်က integer data type string data type နဲ့ line ဆိုတဲ့ variable တိဆောက်ပြီးဒါမှ install object ပြီးရင်ဒီမှာကျွန်တော် file တကယ်စဖတ်ဖို့အတွက် file ကိုဖတ်မှာ buffer reader နဲ့ဖတ်မှာ buffered buffer reader reader နာမည်ကို bf လို့ပဲကျွန်တော်နာမည် br လို့ပဲနာမည်ပေးလိုက်မယ်ပြီးရင် buffered buffer reader reader ဆိုပြီးတော့ constructor တိဆောက်သူက constructor မှာ parameter တခုကိုစောင့်မျှော်နေအဲ့ဒီ parameter ကိုကျွန်တော်က
လမ်းပေးရမယ် new file file read ဆိုပြီးတော့ဘယ် file ကိုဖတ်မအောင် app ဆိုတော့ကျွန်တော်အပေါ်မှာ disable ခဲ့တဲ့ file object ကိုဖတ်မှာဒီတော့အဲအများနဲ့မမှန်နိုင်ဘူးဒါကြောင့်မလို့ဟို file ကို import လုပ်ပေးရမယ် file reader ကို import လုပ်ပေးမယ်အဲ့လိုပဲ strong with try and get ဆိုပြီးတော့file file read reader file reader f အမှားတစ်ခုခုရှိနေပြီဒီတော့ strong with try and get okay get ပြန်ကျွန်တော်စဖတ်တော့မယ်ဆိုတော့ဖတ်မှတ်တန်ဖိုးကဒီဖတ်မှတ်တန်ဖိုးက harry beer ဆိုတော့ကျွန်တော် buffer reader ဖတ်မှာဘာလို့လဲဒီဟို file ကိုဖတ်မှာအဲ့ဒီမှာ file ဖတ်လို့ရလာပြီဆိုကျွန်တော်ကတကြောင်းရလာတိုင်းမှာစာကြောင်းရင်တကြောင်းကြီးဖတ်သွားရင်တင်ကန်းတာကျွန်တော် device စီနဲ့ဖတ်တာခုစာကြောင်းရင်တကြောင်းစာကြောင်းရင်တကြောင်းရလာတိုင်းမှာ ASP stream beta လေးကိုထည့်ပေးမယ်အဲ့ဒါကြောင့်ကျွန်တော်က WHIRY line က LII line က x equal to သူကဘာကိုဖတ်မှာလဲဆို br.read line ကိုဖတ်မယ်အဲ့ဒီရလာတဲ့တန်ဖိုးက not x equal to နားမဖြစ်တဲ့အချိန်ကြီးနာမဖြစ်တဲ့အချိန်တည်းကျွန်တော်တို့ကစာတောင်းတစ်ချောင်းစီဖတ်သွားမှာနားကဘယ်အချိန်ဖြစ်မှာလဲဆိုတော့ဒီမှာတစ်ချက် catch clock ထည့်ပေးမယ်ဘယ်အချိန်မှာနားဖြစ်သွားမှာလဲဆိုတော့စာတောင်းတစ်ချောင်းဖတ်လိုက်မယ်ဗျာကျွန်တော်တို့ကအခုဟဲ့ဒီတစ်ချောင်းဖတ်လိုက်မယ် okay အဲ့ဒီတစ်ချောင်းကိုကျွန်တော်ကဖတ်လိုက်တယ်ဆိုရင်ဒီမှာဒါ line တစ်ခုအနေနဲ့ဖတ်တာတစ် line စီဖတ်တာ buffer reader တစ် line ဖတ်ပြီးတာနဲ့ sp ကိုတော့ထည့်ပေးမယ်တစ် line ဖတ်ပြီးတိုင်းအဲ့လိုဖတ်သွားမယ်ပြီးရင်ပထမတစ်ချောင်းပြီးရင်ဒုတိယအကြောင်းဖတ်မယ်ဒုတိယအကြောင်းပြီးရင်ကျွန်တော်တတိယအကြောင်းဖတ်မယ်တတိယအကြောင်းပြီးရင်စတုတ္ထအကြောင်းဖတ်မယ်ပစ္စမအကြောင်းဖတ်မယ်သတ္တမအကြောင်းဖတ်မယ်တတ္တမအကြောင်းဖတ်ပြီးသွားရင်နောက်တော့ကျွန်တော်ကမရှိတော့ဘူးမရှိတဲ့အချိန်မှာနားဖြစ်သွားမှာနားမဖြစ်ခင်အတိဖတ်မယ်ဆိုတော့နားဖြစ်ရင်မဖတ်တော့ဘူးပေါ့အဲ့တော့ဖတ်ပြီးရင်ကျွန်တော်ဘာလုပ်မှာလဲ sp stream beta လေးကို dot ဆိုပြီးအပန်းလုပ်ပြီးသွားမယ်ဘာလို့လဲ line ကိုအပန်းလုပ်ပြီးသွားမယ်โอเคဒီလမ်းကကျွန်တော်တို့ဒီမှာတစ်ချောင်းစီဖတ်လာလို့ရလာတဲ့တန်မှု br buffer reader နဲ့အဲ harry file ကိုတစ်ချောင်းစီရလာဖတ်လို့ရလာတဲ့တန်မှုပြီးရင်ကျွန်တော်ကတစ်ချောင်းစီပြီးသွားတိုင်းနောက်တစ်ချောင်းကျရင်ကျွန်တော်ကစာကြောင်းချပြီးဖို့လို့တစ်ချောင်းစီပြီးသွားတိုင်းမချပြီးရင်ပထမတစ်ချောင်းဖတ်ပြီးရင်ဒုတိယတစ်ချောင်းဖတ်တဲ့အခါကျရင်ဒီနောက်မှချိတ်ပြီးလာလိမ့်မယ်အဲ့လိုမချိတ်ချင်ရင်ကျွန်တော်ကတစ်ချောင်းချနေတဲ့အတွက်ကြောင့်အဲ့ဒီ sp ကိုပဲကျွန်တော်ကအပန်းထပ်လုပ်မယ်ဘာလို့အပန်းလုပ်မလဲဆိုတော့ forward slash n ကို forward slash n ကကျွန်တော်ဟိုရှိတစ်ချောင်းချတင်ကြတာလေနော်ပြီးတော့ br ဆိုတဲ့ buffer reader ကိုလာပြီးတော့ close လုပ်ပေးလိုက်မယ်။ပြီးရင်အဲ့ buffer reader ရဲ့ကျွန်တော်တို့ဟို stream beta ထဲမှာစာကြောင်းတန်ဖိုးတွေအားလုံးရလာပြီ။အဲ့ stream beta ဖြစ်တဲ့ sb ကိုကျွန်တော်က return လုပ်ပေးမယ် stream အနေနဲ့။အဲ့ကောင် return လုပ်ပြီးတော့ hey text view ကအဲ့ stream beta ကိုရပြီးအလုပ်လုပ်လိုက်မယ်။အခုလောလောဆယ်ကျွန်တော် save all လုပ်လိုက်မယ် run save all လုပ်ပြီး run ချလိုက်မယ်။ပြီးရင်မိတ်ဆွေတို့ dns ကနေကျွန်တော်ပေါ်ပြပေးမယ်။ဒီမှာ run မယ်ကောင်။ okay အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ screen capture တစ်ချက်လုပ်ပြီးမိတ်ဆွေတို့ပြရင်မြင်ရမှာဒီလိုမြင်နေရတယ်မြင်ကျွန်တော်ဒါ file ဖတ်လို့အောင်မြင်သွားတာပေါ့နော်ဖုန်းထဲမှာဖတ်ထားတဲ့ file ကိုကျွန်တော်အောင်မြင်နေနဲ့မကြည့်နေဘူးကျွန်တော်ကဘာလုပ်မှာလဲအဲ့ရလာတဲ့ file ရဲ့တန်ဖိုးတွေကိုတစ်ခုစီကျွန်တော်ကဟိုစာလုံးတစ်လုံးစီကျွန်တော်ခွဲထုတ်ပြင်မယ်စာလုံးတစ်လုံးဆိုဘယ်သူရတစ်လုံးတအုပ်စုဘယ်လိုပြောပြောကတအုပ်စုအညာတော့ကတအုပ်စု whoever ကတအုပ်စု say ကတအုပ် sub ကတအုပ်စု whatever ကတအုပ်စုwhatever နဲ့ comma တအုပ်စု i ရတအုပ်စုစသဖြင့်ခွဲထုတ်ပြီးတော့ array တွေကိုထည့်မယ်အဲ့တော့ array တိစောက်ဖို့လိုတယ်ဒီမှာလာပြီးတော့ကျွန်တော်က list တိစောက်မယ်ဖြစ်တဲ့အတွက်ကြောင့် list list view list view တွေကိုကျွန်တော် array တမ်းမှုထည့်ပေးရမယ်ဒါမှဒီ tag ကျွန်တော်လိုချင်တဲ့ list ပုံစံဖြစ်လာအောင်ပေါ့ list list view view လို့ list view လို့ပြောင်းထားမယ် sorry list view control o နဲ့ import လုပ်ပေးလိုက်မယ်အဲ့ list view ကိုကျွန်တော် control c နဲ့လုပ်ပြီးတော့ဒီမှာလိုက် control v နဲ့ထည့်ပေးမယ် tag view မထားတော့ဘူးရလာတဲ့တန်ဖိုးကိုကျွန်တော်က string value ဖြစ်တဲ့ s tag ကိုထည့်မယ်ပြီးရင်ကျွန်တော်အဲ့ kk ကိုလမ်းခေါ်လိုက်မယ် kk ကိုလမ်းခေါ်လိုက် kk ရဲ့ဒီမှာ file ကိုဖတ်မယ်ဖတ်ပြီးရင်ကျွန်တော်တို့ return လုပ်ပေးလိုက်မယ် string value အဲ့ value ကဟဲ့ asset တန်ဖိုးဖြစ်လာမယ်ရလာတဲ့ asset တန်ဖိုးကစာရတန်ဖိုးတွေကျွန်တော်အစောအမြင်နဲ့ဟဲ့ဒီစာရတန်ဖိုးတွေဖြစ်လာမယ်အဲ့ဒါကိုတစ်လုံးစီခွဲထုတ်ဖို့အတွက် space bar ချပြီးတော့ကျွန်တော်က regular expression နဲ့ခွဲထုတ်မယ်အဲ့ဒီအတွက်ကြောင့်အခုလောတဲ့ကျွန်တော်က string data type နဲ့ color ဆိုတဲ့ rule တည်ဆောင်မယ်။သူ့ရဲ့တန်ဖိုးကိုကျွန်တော်က s ကနေပြီးတော့ split လုပ်ပြီးခွဲထုတ်လို့ရတဲ့တန်ဖိုးလို့ကျွန်တော်ပြောမယ်။ပြီးရင် regular expression နဲ့ဘာနဲ့ခွဲထုတ်မှာလဲ space bar နဲ့ခွဲထုတ်မယ်လို့ပြောမယ်။ပြီးရင် array list တည်ဆောင်မယ် new array array editor တည်ဆောင်မယ်။ဟို list view တွေကိုထည့်ဖို့အတွက်က array ကို direct ထည့်လို့မရဘူး array editor နဲ့ခံပြီးထည့်ရမယ်နာမည်ကို editor လို့ပေးမယ် is equal to new array array adapter editor string data type ပဲဒီမှာကွင်းစားကွင်းပိတ်နေ။မှာကျတော့ကျွန်တော်က disk ဆိုတဲ့ object ကိုသုံးမယ်ဒီ class မှာဒီဆောင်မှာပုံစံကကြတော့ android.r.layout.assignbn simple lay sign down 1ပြီးရင်ကျွန်တော်က color ကိုထည့်ပြီးလိုက်မယ်။ပြီးရင်ရလာတဲ့ array editor တွေက app data တန်ဖိုးမှာ list view မှာ list sorry tv.set editor ဆိုပြီးလာထည့်ပေးမယ်။
အဲ့ဒါကိုအန်ဒတာလို့ကျွန်တော်ဘောတိဆောက်ခဲ့တဲ့တမ်းမှုထည့်ပြီးဒီအချိန်လေးဒီမှာကျွန်တော်အရင်သင်္ကန်းသား35နဲ့တော်တော်ဆင်တယ် fine ဖတ်တဲ့အခါမှာအရင်သင်္ကန်းသားက byte array opos string ကိုသုံးပြီးတော့ဒီသင်္ကန်းသားမှာ buffer reader ကိုသုံးတယ် string beta ကိုသုံးရတာခုပဲအဲ့တော့ကျွန်တော် bin run တစ်ချက်လုပ်ကြည့်မယ်ဒါဆိုရင်ကျွန်တော်မျှော်လင့်ထားတဲ့အတိုင်းပဲရလာတဲ့ fine ဖတ်လို့ရလာတဲ့တမ်းမှုတွေကစာသားတွေကိုတစ်လုံးစီခွဲထုတ်ပြီးတော့ array list ဖြစ်တိဆောက်ပေးလိမ့်မယ်မှာကျွန်တော်တစ်ချက်ပြမယ်ဒီပုံစံကြောင့်ရလာမယ်ဘတ်တူရီရတအုပ်စုဘလို့ပြောပြောတအုပ်စုစားတဖြစ်စားတဖြစ်စားတဖြစ် Okay good အဲ့တော့ကျွန်တော်ကခု search engine လေးလုပ်ချင်တာ search engine လေးဆိုတော့ကျွန်တော်ဟိုအပေါ်မှာဒီမှာလာပြီးတော့ search လုပ်မယ်ပေါ့နော်ဒီတန်ဖိုးတွေကို yes search ဘာလေးရှိမယ်အဆုံးက array list တွေကအောက်ကရှိနေမယ်အဲ့ဒီ list တွေမှာ array list တွေမှာမတူညီတဲ့တန်ဖိုးတွေမတူညီတဲ့ list တွေအားလုံးပါမယ်ဒါပေမဲ့ကျွန်တော်ကအဲ့ဒီမှာစလုံးလေးတစ်လုံးရိုက်ထည့်မယ်အဲ့ဒီစလုံးနဲ့တူတဲ့တန်ဖိုးပါတဲ့ array list ကိုပဲအောက်မှာလာပေါ်ပြပေးမယ်မပါတဲ့ကောင်ကိုမပေါ်ပြပေးဘူးဒီအောက်မှာအခုကအားလုံးပေါ်ပြပေးနေမိတ်ဆွေတို့မြင်နေတိုင်းပဲ DMS မှာလာခြင်းအားလုံးပေါ်ပြပေးနေတွေ့ရလိမ့်မယ်အဲ့လိုအားလုံးမပေါ်ပြပေးခြင်းကိုကျွန်တော်တို့ဟာမှာ search bar လေးတစ်ခုလုပ်မယ်အဲ့ search မှာရိုက်ထည့်တဲ့တန်ဖိုးနဲ့တူတာပဲပေါ်ပြပေးခြင်းနဲ့ဒီကြောင့်ကျွန်တော်တို့ search တစ်ခုတွားလုပ်မယ် edit text plain text တစ်ခုတွားယူမယ်အော်ဒီမှာပဲကျွန်တော် graphical လေးအောင်နဲ့ပဲတစ်ချက်ယူလိုက်မယ်ဒီမှာတစ်ချက် search ကိုထားလိုက်အာသူကထည့်လို့မရဘူးဖြစ်နေတာ what content အာရထည့်လို့ရတယ်ကျွန်တော်ဒီမှာတော့ထည့်လိုက်မယ်editor edit editax သူကျွန်တော်ကwork content နဲ့ match parent ပေးလာလိုက်မယ် work ကို match parent mdc match parent high to work content သူမှာ id ထားဖို့လိုတယ် android id is equal to come on app plus id app plus id သူကျွန်တော် etsearc search လို့ပေးထားမယ် control shift f နဲ့အဲဒါကျွန်တော်အပေါ်မှာ search bar လေးတစ်ခုရလာတွေ့ရလိမ့်မယ် list view ကပျောက်သွားတယ်ဘာကြောင့် list view ပျောက်လဲwork up match parent ဒီမှာ orientation မပေးထားလို့ android ရဲ့ orientation ကိုကျွန်တော်က vertical လို့တစ်ချက်ပြောင်းထားလိုက်မယ်ဒါဆိုရင် list view ကပျောက်เสียအကြောင်းမရှိတော့ okay ဒီလိုဖြစ်တော့မှာဒီ search မှာရိုက်ထည့်တဲ့တန်ဖိုးများတယ်အောက်တန်ဖိုးပေါ့ဦးနဲ့တူညီတော့တန်ဖိုးတွေကလည်းအောက်မှာပေါ်ပြပေးလိမ့်မယ်ဒီတော့ကျွန်တော်တို့သွားလောက်အောင်မှာ search မှာ good ရပြီကျွန်တော်ဒီ edit text ကိုချိန်ရပေးရမယ်edit edit dst text et sc erc search ကိုလို့ရှိအောင် edit text ကို import လုပ်ထားမယ်ပြီးရင်ကျွန်တော်က et sc erc search ကို is equal to edit text တစ်ခုဖြစ်ကြောင်းပြောမယ် edit edit txt text ကိုဖြစ်ကြောင်းပြောမယ် file view by id နဲ့ r.id.et search လို့ချက်ပြောထားမယ်ပြီးရင်အဲ့ဒီ edit text မှာကျွန်တော် space စာရိုက်ထည့်ရင် x စာရိုက်ထည့်တဲ့တူတဲ့အောက်က list view ကိုရှာအောင်ဖြစ်တဲ့အတွက် edsc erc search မှာ add in လုပ်မယ်ဘာ add လဲဆိုတော့ text was ဟာလေး text chain listen တာလေးပြီးတဲ့ရိုက်ထည့်တာနဲ့ပြီးတဲ့ရိုက်ထည့်တဲ့စလုံးက chain ွားလိုက်မယ် text view ထဲမှာပေါ်လာလိုက်မယ်အဲ့ဒါကိုကျွန်တော်ကစောင့်ကြည့်မယ် new sorry new task watcher ပေါ့ w a t c h e r watcher ဒါ anonymous inner class ဖြစ်တယ်ဒါကြောင့်မလို့သူကကျွန်တော်ကနောက်ဆုံးမှာ semicolon ထည့်ရမယ်ဒီရောက်မှာလာပြီး implement method ထည့်ရမယ်အရင်ဆုံးတော့ import ချက်လုပ်ပေးမယ် chain to remove sorry မဟုတ် control shift o နဲ့ import လုပ်ပေးမယ်ပြီးရင်မှာလာပြီးတော့ implement method လေးလာထည့်ပေးမယ် implement method က3ခုပါလိုက်မယ်ကျွန်တော်ကမသုံးပါကအဲ့ဒီ after tag chain မသုံးဘူးပြီးရင်မသုံးပါကနောက်တော့ဒီကောင်ကသုံးပါကျွန်တော်တို့မသုံးပါအပေါင်းဆုံးတစ်ခုဖြစ်တဲ့before tag chain မသုံးအဲ text chain ဆိုတော့ကျွန်တော်တို့ search လေးထဲမှာပြည့်တက်ကတစ်ခုခုရိုက်ထည့်တယ်ဆိုရင်အဲ့ရိုက်ထည့်တဲ့တစ်ခုခုစာသားတစ်ခုခုရိုက်ထည့်ရင်အဲ့စာသားကဒီမှာပေါ်ပြပေးနေလိမ့်မယ်ဟဲ့ sequence လာပေါ်ပြမယ်ကျွန်တော် a ရိုက်ထည့်ရင် a ပေါ်ပြဟဲ့ s ကအဲ့လိုလောလောဆယ်ကျွန်တော်အောင်လားမအောင်လားတစ်ချက်ကြည့်ခြင်းတဲ့အတွက်ကြောင့်အဲ့ဒီမှာတစ်ချက် post message အနေနဲ့ပဲလမ်းပြီးအဖြေထုတ်ကြည့်အောင်ကျွန်တော်အဲ့လိုကြောင့် tust2.make text ဆိုပြီးတော့your application contact get base contact ရဲ့ကြိုက်တဲ့တော့ s ကိုပဲကျွန်တော်အဖြေထုတ်ပေးမယ်ပြည့်တဲ့ရိုက်ထည့်တဲ့စာတော့ပဲ to dots လမ်းလောင်းပေါ့ snap shot ပဲထားလိုက်မယ် to dot toast to dot lamp shot ပဲထားလိုက်မယ်ပြီးရင်ကျွန်တော်ရိုက်ထည့်တဲ့တမ်းမှုဒီမှာ dot ဆိုပြီးရှိုးလိုက်မယ် control shift s နဲ့စီမယ် bm တစ်ချက်လုံးလိုက်မယ်အောင်မြင်လားမအောင်မြင်လားကျွန်တော်တစ်ချက်ကြည့်ကြည့်အောင် dms ကနေ message ကို screen on rotate လုပ်ထားပြီးကျွန်တော်ပေါ်ပြပေးမယ် rotate လုပ်ထားမယ်ရင်ဆုံးရပြီ refresh ဆိုတစ်ချက်လုပ်လိုက်ဒါဆိုရင်ဒီပုံစံပြနေလိမ့်မယ်ကျွန်တော်အခု a ကိုရိုက်ထည့်လိုက်မယ်ဒါဆိုရင်အောက်မှာလာပြီးတော့ a လို့ပြနေမယ်ဒီအနီရောင် keyword ကျွန်တော် brighter မြန်မာ keyboard ပါ okay a လို့ကျွန်တော်စလုံးတစ်လုံးရိုက်ထည့်ပြီa လို့ရိုက်ထည့်လိုက်မယ်ဒီမှာ refresh တစ်ချက်လုပ်မယ်ဒါဆိုရင် a နဲ့တူတဲ့ a နဲ့တူတဲ့စာတာအပေါ် a နဲ့တူတဲ့ text လုံး toast message တစ်ခုပေါ်ပြရမယ်လောစဲ w နည်းနည်းမြန်သွားလို့ပြ toast က short ဖြစ်နေလို့ကျွန်တော်မှာ aw လဲတွေ့မလားတော့ထပ်ရိုက်ထည့်လိုက်မယ်အများကြီးဒါဆိုအဲ့အများကြီးကိုတစ်ခုစီလာပေါ်ပြမယ် AWW ကျွန်တော်ရိုက်ထည့်တဲ့ဟာတွေကိုတစ်လုံးစီတူ
toast ကရှော့အနေနဲ့အောက်မှာလာဖို့ပြန်တယ်ပြောချင်တာကျွန်တော်အောင်းနေပေါ့ဗျာနော်အဲ့အောင်းနေဆိုရင်ကျွန်တော်ဘာတွားလို့မလဲဆိုတော့အဲ့ရိုက်ထည့်လိုက်တဲ့ task ကိုယူမယ်အဲ့ရိုက်ထည့်လိုက်တဲ့ task ကအောက်ကကျွန်တော်ဒီရစာတိုင်းနဲ့တူလားလို့တစ်ချက်ကြည့်မယ်အောက်က list view ရဲ့စာတိုင်းနဲ့တူလားလို့တစ်ချက်ကြည့်မယ်ပါလားပေါ့တာဝန်ဘူးဆိုပါတယ်ဗျာဒီမှာဘဒူတွေ့ဆိုတာဝန်ဘူးပါတဲ့စလုံးဖော်ပြပေးမယ်ဒါပေမဲ့ရိုက်ထည့်ခဲ့တဲ့ကျွန်တော်ကတာဝန်ဘူးဆိုရင်အာ A ဆိုရင်လည်း A ပါတဲ့ကောင်ရှိတယ်ပေါ့ဗျာကျွန်တော်ပြမယ်နော် okay ဒီမှာ refresh တစ်ချက်လုပ်လိုက်မယ်အောက်မှာအင်္ဂလိပ်စလုံးလေးโอเคဒီမှာ l ပါတဲ့កောင်ទៅဒီမှာ w i l ဝင်มาလဲ l ပါတယ်အခုကျွန်တော်တို့အပေါ်မှာ l ရိုက်ထည့်ရင်ဝယ်လို့လဲပြတယ်ဗောနော l ပါတဲ့စလုံးနေအားလုံးပါတယ်အဲအောက်က element နေအားလုံးပေါ်ပြပေးမယ်အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့အခုရလာတဲ့စလုံး s ကိုကျွန်တော်က land u ယူပြီးရင် as နဲ့တူတဲ့កောင်ကို list view မှာတွားကြည့်มาဖြစ်တဲ့အတွက်ကြောင့် i toast message ကိုတစ်ချက်ဖြတ်လိုက်မယ်ရင်းဆုံးကျွန်တော်တို့ဘာလုပ်မလဲဆိုတော့ array list တိဆောင်မယ် ar iy array list တိဆောင်မယ် to a string data type ဖြစ်လိမ့်မယ်နာမည်ကိုကျွန်တော်က an လို့ပဲဟုတ်a လို့ပဲပြလိုက်မယ် s equal to new ar y array list လို့ပြောမယ် to a string data type နောက်မှာတော့ plan okay အရင်ရှာမှာကျွန်တော်ဟိတ် text view ရဲ့ပြည့်တဲ့ရိုက်ထည့်တဲ့ s လေးနဲ့တူညီတဲ့စလုံးကိုရှာမှာအဲ့တော့ for looping ပတ်မယ် looping ပတ်မှာ integer data type i x equal to 0 i က less than cola.len ဆိုပြီးကျွန်တော်ယူထားမယ်ပြီးရင် i++ ဆိုပြီးပြောလိုက်မယ်အမမအလုံးလုံးပဲအခုကိုလာတော့မြင်လားမမြင်လားတစ်ချက်ကြည့်မယ်မမြင်ရဘူးဘာကြောင့်လဲအမမက်သက်တခြားမက်သက်အပေါ်မှာတခြားမက်သက်အဲ့တော့ဟော inner class တွေကဟောတခြားမက်သက်တစ်ခုတွေကတခြား local variable တခြားမက်သက်တစ်ခုကမမြင်နိုင်ဘူးဒါကြောင့်မလို့ကျွန်တော်ကဟာဒီကိုလာကို global ဖြစ်အောင်လို့ control c နဲ့ view မယ်ဒီမှာလာပြီး control v နဲ့ semicolon ထားမယ် global ဖြစ်အောင်ကြီးညာပြီးဖြစ်တဲ့အတွက်ကြောင့် square bracket မလိုတော့ဘူး string မလိုတော့ဘူးဒါဆိုရင်အောက်မှာအမှားမရှိတော့ဘူးဘာလို့ပါလဲ looping around လုပ်မယ် looping around လုပ်မှာဆိုတော့အဲ့ array ထဲမှာရှိတဲ့တန်ဖိုးအားလုံး array list အားလုံးကို looping လုပ်မယ် looping လုပ်တဲ့အခါမှာပဲကျွန်တော်တိုက်ပြီးစစ်တော့မယ်ဟဲ့ပြည့်တဲ့ထည့်တဲ့ s နဲ့တူတဲ့တန်ဖိုးထွက်လာလားအဲ့တော့ပထမချင်း looping လုပ်မှာပါဖြစ်သွားမလဲဆိုတော့andn ဆိုရင်ကျွန်တော်ကအဲ့ andn ထဲမှာကျွန်တော်ပြည့်တဲ့ရိုက်ထည့်လိုက်တဲ့စလုံးတစ်လုံးပါလားပြည့်တဲ့က a ရိုက်ထည့်ထားတဲ့သူ andn ထဲမှာ a ပါတယ်အဲ့ကြောင့်မလို့ andn a အဲ့ဒီ andn ကိုပေါ်ပြလိုက်မယ် if a k များကိုလာ looping around လုပ်လို့ရလာတဲ့တန်ဖိုး i နဲ့ looping around လုပ်တယ်ပထမအချိန်မှာ i ရ index 0လူရချင်း1တတိယချင်း2စသဖြင့် contain ပါခဲ့မယ်ဆိုရင် s ကျွန်တော်တို့ s ရဲ့ပြည့်တဲ့ရိုက်ထည့်တဲ့စလုံးပါခဲ့မယ်ဆိုရင်ဒါဆိုရင်ကျွန်တော်ကအဲ့ပါတဲ့စလုံးကို an ဆိုပြီးတော့ array list ထဲကိုထည့်ပေးမယ် dot add ထည့်ပေးလိုက်မယ်ဘာကိုထည့်ပေးမှလဲကိုလာတော့ i ကိုပါမထည့်ပေးမှမပါရင်ကျွန်တော်မထည့်ပေးဘူးပါတဲ့တန်ဖိုးတွေအားလုံးစုမယ်အားလုံးဟို dictionary ဆိုရင်ပေါ်ပြတဲ့အခါကျရင်ရှင်းသွားအောင်လို့အမှခါတာကျွန်တော် array list ကိုကြတော့ die ရိုက်ကျွန်တော် list view ရဲ့ကိုလာထည့်လို့မရဘူးကျွန်တော် list view ရဲ့ကိုပြန်ထည့်ကြည့်မယ်ကျွန်တော်ရဲ့ list view က tv.zadapdata ဖြစ်တယ်သူတွေကိုကျွန်တော်ကလာပြီးတော့အဲ့ဒီက array list ကိုလာထည့်လိုက်ဒါဆိုရင်အမှားပြလိုက်မယ်ဘာကြောင့်လဲဆိုတော့ an array list က array adapter မဟုတ်ဘူးဒါကြောင့်မလို့ adapter ကိုလက်ခံလို့ရတယ် list view ရဲ့ကိုဝင်လို့မရဘူးဖြစ်နေဒီအတွက်ကြောင့်ကျွန်တော် class တစ်ခုတည်ဆောင်မယ် custom adapter ပြောင်းတဲ့ class right click ထောင်းမယ် new class file တစ်ခုတည်ဆောင်မယ်နာမည်ကိုကျွန်တော်ကBRIGD brighter CUST1 custom ADPDR app data လို့ပြီးမယ်သူတော့ကျွန်တော် text view တခုလည်းတည်ဆောက်အောင်မယ်အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ Android နာမည်ကိုကျွန်တော်၄ရက်လို့ပဲပေးလိုက်မယ်ဒီမှာ text view တခုတည်ဆောက်မှာဖြစ်တဲ့ text view တခုဆွဲချဝက်ကိုအကျေဆုံးထားမယ်ပြီးရင်ဒီနောက်မှာကျွန်တော်က Android ရဲ့ background တစ်ချက်ထားထားမယ် Android ရဲ့ sorry background တစ်ချက်ထားထားမယ်သူ FFAA00 လို့ပြောင်းလိုက်မယ် Control S နဲ့စီထားမယ် height ကိုကျွန်တော်အများကြီးမလို့ဘူး38 damp city pixel ဆိုရင်ရပြီဒီမှာတစ်ချက်ကြည့်လိုက်မယ် okay ဒီပုံစံလေးပဲကျွန်တော်သူ့ကိုကျွန်တော်ဘာဆက်လုပ်လို့ရအောင်မလဲဆိုတော့အဲ့နည်းနည်းလောက်များနေတယ်ကျွန်တော်30လောက်ပဲထားလိုက်မယ် okay there we go ရပြီလောက်ပဲထားမယ်ဒီတက်အလားမဆင်ကျွန်တော်ရောပြီးရင် match parent or content ဟုတ်ကောနမ်ဟုတ်ပဲတို့လေကျွန်တော် MAD CH map match parent ထားလိုက်မယ် PIND parent sorry match parent ထားလိုက်မယ် ID ကိုတော့ကျွန်တော်ပြောင်းလိုက်မယ် TV CUST1 custom လို့ပြောင်းထားလိုက်မယ် control s နဲ့စေးထားမယ်ဒီမှာလာပြီးတော့ကျွန်တော်အတစ်တီဆောက်လိုက်တဲ့ custom adapter ဖြစ်တဲ့ brighter custom adapter မှာ extend လုပ်ပြီးမယ် extend လုပ်တဲ့ခါမှာ base adapter ကို extend လုပ်မယ် base base adapter adapter ကိုပြန် import လုပ်ပေးတာပြန်အဲ့ base adapter မှာ implement method 4ခုပါတယ်အကောင့်တွေကို implement လုပ်ပေးမယ်ပြီးတော့ကျွန်တော်ဒီ implement method တွေမကပဲねကျွန်တော်စိတ်ကြိုက် custom စိတ်ကြိုက် oh sorry control z costural လေးတစ်ခုတည်ဆောက်ပြီးအောင်မယ်ဟိုဘက်ကပို့လာတဲ့တန်ဖိုးတွေကိုလှမ်းဖမ်းမယ် instant ဒီ class ကိုဟိုဘက်ကျွန်တော်ဒီကနေပြီးတော့ instantiate စလုပ်မှာ instantiate လုပ်တာနဲ့ constructor အလုပ်ထားလုပ်မယ်အဲ့ဒီ constructor ရဲ့တန်ဖိုးကိုကျွန်တော်ဒီမှာတစ်ချက်သုံးသေးရလို့လေအဲကြောင့် public brightdr brighter brightdr brighter custom adapter မှာ parameter နှစ်ခုထည့်မယ်ကျွန်တော်ပထမတစ်ခုက context လို့ရတယ် context အတွက်ကျွန်တော် c1dx context con လို့နာမည်ပေးထားမယ်
နောက်တစ်ခုကကျွန်တော်တို့ release တစ်ခုလိုတယ်ဘာကြောင့်လဲဆိုတော့ heavy မှာရှိလာတဲ့ release ကိုကျွန်တော်တို့ update လုပ်မယ် update လုပ်ပြီးတော့ adapter တစ်ခုဖြစ် array adapter ပုံစံပြောင်းသွားပြီးတော့ဟိုဘက်က list view ထဲမှာထည့်လို့ရအောင်လုပ်မှာဖြစ်တဲ့အတွက်ကြောင့်အဲ့တော့ ARIY array list တခုလို့မယ်သူကျွန်တော်က string data type နဲ့ array list လို့လို့ပြောမယ်နာမည်ကို ee လို့ပဲပေးထားမယ်အာ context နဲ့ array list ကိုကျွန်တော် import လုပ်ပေးထားမယ်ပြီးရင်ဒီမှာလာပြီး global variable နှစ်ခုတည်ဆောက်ထားမယ် cunds ဒီ context ကို c လို့ပဲပေးထားမယ်အာ array list ကိုကျတော့ ARIY array list လေသူက string data type ပဲ ee လို့ပဲပေးထားမယ်ပြီးဟဲ့ရဟိုဘက်ကကျွန်တော်လှမ်းပို့လိုက်မယ်ဒီက context ကိုအပေါ်ကကျွန်တော်တို့တိဆောက်ခဲ့ global variable c ရဲ့တန်ဖိုးလို့ပေးလိုက်မယ် c1 con ပြီးရင် array list ရဲ့တန်ဖိုးကိုကျွန်တော် a is equal to aa လို့ပေးလိုက်မယ်ဟိုဘက်ကပို့လိုက်တဲ့ aa တန်ဖိုးကိုဟဲ့ a နဲ့ချိန်ပေးလိုက်တာပေါ့အဲ့ဒီဘက်ကလမ်းပို့ဖို့လိုပြီးလမ်းပို့မှာကျွန်တော်ကpng dr brighter cst1 custom app data ဆိုတဲ့ class တွေက install object တိဆောက်မယ်အာ ba လို့ပဲကျွန်တော်အလွယ်ပေးလိုက်မယ်ပြီးရင် new png dr brighter custom ဆိုပြီးတော့ပေးလိုက်မယ်CUBRIGHTER custom data parameter နှစ်ခုပြရပထမတစ်ခုက content ဆိုတော့ကျွန်တော်က get application content ဒုတိယ parameter array list ဆိုတော့ကျွန်တော်အပေါ်ရလာတဲ့ array list looping လုပ်လို့ရလာတဲ့တန်ဖိုးထည့်ထားလိုက်တဲ့အဲ့ဒီတူညီတဲ့တန်ဖိုးထည့်ထားတဲ့ array list ကိုလမ်းပေးမယ်ပြီးရင်ကျွန်တော်က dv.set data ဆိုပြီးတော့တစ်ချက် add လုပ်လို့ရပြီဒီမှာကျတော့ကျွန်တော် dv array list မှာ .sct set adapt app data ဆိုပြီးတော့ ba ကိုလာထည့်ပေးလိုက်ဒါပေမဲ့ ba ရဟိုဘက်မှာတိဆောက်အောင်မကျွန်တော်လမ်းပို့လုံးမဲ့ရှိနေတယ်ဟိုမှာတိဆောက်ဖို့အတွက်ဒီမှာ get count အရေးအတွက်ကိုကျွန်တော်လမ်းပေးတယ်အဲ့တော့ကျွန်တော် a ဆိုတဲ့ array list ရဲ့ size ကိုကျွန်တော်လမ်းပေးလိုက်ဒီက position လမ်းတောင်းတယ်အဲ့လိုပဲ aa ကနေပြီးတော့အလုပ်လုပ်တဲ့ position a ကနေအလုပ်လုပ်တဲ့ get position ဆိုပြီးလမ်းယူလိုက်ဒီမှာကျတော့ကျွန်တော် position တိတက်ပေးရမယ် position control v position ပြန်ကြော convert view လမ်းစစ်မယ်အဲဒီ convert view ကဘလာဖြစ်နေခဲ့ဆိုရင် conv var div viewer double x equal to na ဖြစ်နေခဲ့ဆိုရင်ဘာမှတမှုမရှိဘူးဆိုရင်ကျွန်တော်က layout inflator ကိုလမ်းခေါ်မယ် layout inflator ရ inflator lf is equal to သူက layout inflator တစ်ခုဖြစ်မယ် inflator inflator ယူမှာက contact တွေကယူမယ် get assistant service ပေါ့ c.get assign system service ယူမယ် activity အမျိုးအစားသူက layout inflator service ကိုလို့ရှိ own layout inflator ကို import လုပ်ထားမယ်ပြီးရင်ကျွန်တော်က convert view ဘာမှမရှိတဲ့ convert view ရဒီ convert view ရဲ့တန်ဖိုးကို layout inflator ကနေ inflate လုပ်တဲ့တန်ဖိုးလို့ပြောမယ် r.layout. ဆိုပြီးတော့ကျွန်တော်တိခောက်ခဲ့တဲ့ layout ဆိုတဲ့ file ကိုယူပေးမယ် root view မှာတော့နားပဲထားလိုက်မယ်ကျွန်တော်ညင်တစ်ခေါက်တင်ကန်းတာမှာ root မှာကျွန်တော် view group ကနေလမ်းယူတယ်ဒီမှာတော့ယူရမလို့ class တစ်ခုထဲမှာတိခောက်တာမဟုတ်တဲ့အတွက်ပြီးတော့ကျွန်တော် text view ကိုလာပြီး setting ချရမယ် text view dv is equal to text view တော့ file view by id sorry file view by id နဲ့မရဘူး text view ကသူက id convert view ကနေလိုက်ယူရမှာဖြစ်တဲ့အတွက် cunvert convert vinw view.file view by id ဒီမှာတော့ရပြီ file view by id r.id. ဆိုပြီးတော့ကျွန်တော်ရဲ့ id က dv custom good အဲ့တော့ကျွန်တော်ကဘာဖြစ်ချင်တာလဲဆိုတော့အဲ့ဒီနေရာမှာကျွန်တော် set tab ချချင်တာ set tab ဆိုတော့ dv.sct set tsc tag ဆိုပြီးတော့ဘာလို့ပေးမလဲအဲ့က a ကနေပြီးတော့ .get position ပေါ့ဗျာ get position ဆိုပြီးပေးလိုက်ဒါဆို a ကနေရလာတဲ့ position အားလုံးကတန်ဖိုးတွေကနာ text view ဖြစ်သွားလိမ့်မယ်အဲ့ကောင်ကျွန်တော်ဒီမှာလာထည့်ထားတယ်အားလုံးပြီးသွားပြီဆိုကျွန်တော် return လုပ်ပေးရမယ်ဘာလို့ return လုပ်ပေးမလဲဆိုတော့ convert view ကိုအဲ့တော့ cunvert convert view ဆိုပြီး return လုပ်ပေးလိုက်အဲ့တော့ custom app data တိဆောက်တဲ့ပုံပဲကျွန်တော် bear run တစ်ချက်လုပ်လိုက်မယ်ပြီးရင် message တို့တစ်ချက်ပြရမယ်နှစ်ချက်နှိပ်လိုက်DDMS ကနေ message တို့ပြရမှာဖြစ်တဲ့ DDMS ကိုသွားမယ် rotate တစ်ချက်လုပ်ထားမယ် refresh တစ်ချက်လုပ်လိုက်မယ်ဒီပုံစံပေါ်နေလိုက်မယ်အဲ့ဒီပုံစံပေါ်နေကျွန်တော်အပေါ်အခုဘာကုန်းတစ်ချက်နှိပ်လိုက်မယ်ဘာကုန်းနဲ့ပတ်သက်တဲ့စာသားတွေပဲရှင်မှာကို dot ဆိုကို dot မှာဘာကုန်းမှာပါတာကာကြီလုံးမျိုး6မျိုးကိုတူဝေထုတောက်မှုချက်တော့အကောင်မှာအမဘာကုန်းပါခုကျွန်တော်ဗမာသားကီးဘုတ်ပြောင်းလိုက်မယ်ဒါ brighter မြန်မာတိဆောက်ထားတဲ့ကီးဘုတ်ပါလိုချင်ပြောလမ်းပေးမယ် okay ကဘာကုန်းတစ်ချက်နှိပ်လိုက်မယ်ဘာကုန်းတစ်ချက်နှိပ်တာနဲ့okay အောက်မှာဘာကုန်းနဲ့တူတဲ့စလုံးတွေပဲကျန်တော့မယ် refresh လုပ်လိုက်ဒါဆိုရင်ဒီဘာကုန်းနှိပ်လိုက်လို့ဘာကုန်းနဲ့တူပူတဲ့စလုံးပါတဲ့စလုံးတွေပဲကျန်ခဲ့တော့တွေ့ရတိုင်းပဲပြီးတော့ကျွန်တော်ကအခုဘာကုန်းမနှိပ်ဘဲနဲ့အင်္ဂလိပ်အက္ခရာတစ်ခုနှိပ်လိုက်မယ်ဒီမှာကျွန်တော် swipe လုပ်လိုက်မယ် swipe လုပ်ရင်အင်္ဂလိပ်အက္ခရာဖြစ်သွားတာမျိုးဆိုသူရမယ်အဲ့တော့အင်္ဂလိပ်အက္ခရာပါတဲ့ T ပါတဲ့စလုံးပဲယူမယ်လို့ကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါဆိုရင် refresh လုပ်လိုက် T ရေးလိုက်တာနဲ့ကျွန်တော် T နဲ့ပတ်သက်တဲ့စလုံးတွေပဲကျွန်တော်မယ်ကျေးဇူးများတင်ပါတယ်ဒီတင်ကန်းတာတော့ကျွန်တော် dictionary project ရဲ့အခြေခံပါပဲဒါတက်ရင် dictionary ကောင်းကောင်းလုပ်လို့ရပြီ wifi ကိုတော့ brighter မြန်မာ